မင်္ဂလာပါခင်ဗျာကျွန်တော်ကကိုမောင်ပါ DBB ရုပ်မြင်သံကြားရဲ့ည7:00အတွက်စူးစီးရရှိထားတဲ့သတင်းတွေကိုတင်ဆက်ပြီးတော့မှာပဲဖြစ်ပါတယ်သတင်းမှဖော်ပြမှုနဲ့ပြည်ပသတင်းဌာနနှစ်ခုကိုမြမအစိုးရပြန်လည်တုံ့ပြန်မယ်ဆိုတဲ့သတင်းရခိုင်ပြည်နယ်မှာရှိတဲ့ရပ်သားပြည်သူတွေဘေးကင်းလုံခြုံအကာအကွယ်ရဖို့အတွက်ဘူတိတော်နဲ့မောင်းတော်ဒေသတွေကိုတွားရောက်ဖို့ဒေါန်ဆန်းစုကြည်ကိုကုလသမဂ္ဂကတောင်းဆိုလိုက်တဲ့သတင်းရှမ်းပြည်နယ်မြောက်ပိုင်းတိုက်ပွဲနဲ့ပတ်သက်ပြီးအမြင့်ပြတ်ချိန်မုံမှုကာကွယ်ရေးဦးစီးချုပ်ရဲ့ညွှန်ကြားချက်ဟာငြိမ်းချမ်းရေးကိုအလန့်ကွာဝေးစေနိုင်တယ်လို့နိုင်ငံရေးလေလာသုံးသပ်သူတွေကပြောဆိုလိုက်တဲ့သတင်းဒေါ်ဆန်းစုကြည်ဟာစင်ကာပူရောက်ရှိစဉ်ကရိုဟင်ဂျာတွေကိုလူမျိုးတုံးတပ်ဖြတ်မှုဆွဆွဲချက်တွေကိုပြက်ရယ်ပြုဆိုတဲ့ခေါင်းစဉ်နဲ့ဖော်ပြတဲ့စင်ကာပူအခြေစိုက် The Independent သတင်းစာနဲ့ကလေးငယ်တဦးကိုမြမတက်မတော်ကရက်ဆက်စွာနှိပ်စက်ညှဉ်းပန်းနေကြောင်းသတင်းမှားတစ်ပုဒ်ကိုဓာတ်ပုံနေတဲ့အတူဖော်ပြခဲ့တဲ့ပြည်ထောင်နိုင်ငံက Daily Mail သတင်းဌာနကိုမြမအစိုးရအနေနဲ့ဥပဒေကြောင်းအရ၎င်းစာနယ်ဇင်းဆိုင်ရာလှုပ်ထုံးလုပ်နည်းများအရ၎င်းလေ့လာပြီးထိုက်တဲ့တုံ့ပြန်မှုတွေပြုလုပ်သွားမှာဖြစ်ကြောင်းသတင်းထုတ်ပြန်ပါတယ်။ The Independent သတင်းစာ online သတင်းမှာဒေါန်ဆန်းစုကြည်နဲ့စင်ကာပူရောက်မြန်မာများတွေ့ဆုံပွဲအမေးအဖြေကဏ္ဍဗီဒီယိုကို Google account တစ်ခုကနေအင်္ဂလိပ်ဘာသာနဲ့မဟုတ်မမှန်စာတမ်းများထိုးပြီး YouTube website ပေါ်တင်ထားတဲ့ဗီဒီယိုကိုကိုးကားထားကြောင်းဒါဟာခိုင်လုံမှုမရှိတဲ့သတင်းရင်းမြစ်ဖြစ်နေတဲ့အပြင်မဟုတ်မမှန်သတင်းကိုဝါဒဖြန့်နေတဲ့online account ကိုကိုးကားထားတာဖြစ်ကြောင်းတွေ့ဆုံပွဲမှာဒေါန်ဆန်းစုကြည်အမှန်တကယ်ပြောပြချက်တွေကိုလည်းတမရာယုံထုတ်ပြန်ချက်မှာပူးတွဲဖော်ပြထားပါတယ်။ Daily Mail သတင်း online စာမျက်နှာမှာလည်းကလေးငယ်တဦးကိုမြမတက်မတော်ကရက်ဆက်စွာနှိပ်စက်ညှဉ်းပန်းနေကြောင်းသတင်းမှားတစ်ပုဒ်ကိုဓာတ်ပုံအနေနဲ့အတူဖော်ပြခဲ့တာပါ။ဒီသတင်းကို online စာမျက်နှာမှာအချိန်အတန်ကြာလွှင့်တင်ခဲ့ပြီးတဲ့နောက်ဒီသတင်းဖတ်ရှုသူအချို့ကဒီသတင်းဟာကမ္ဘောဒီးယားနိုင်ငံပြည်နယ်တစ်ခုမှာဖြစ်ပွားခဲ့တဲ့ဖြစ်စဉ်ဖြစ်ကြောင်းကလေးငယ်ကိုညှဉ်းပန်းနှိပ်စက်သူတွေကိုဖမ်းဆီးထားပြီးဖြစ်ပြီးတအူးဟာထွက်ပြေးလွတ်မြောက်နေကြောင်းထွက်ပြေးလွတ်မြောက်သွားသူမှာသတင်းဗီဒီယိုပြန့်နှံ့ပြီးတဲ့နောက်ကမ်ဘောဒီးယားနိုင်ငံကထွက်ပြေးသွားခြင်းဖြစ်ကြောင်းမှတ်ချက်များဝင်ရောက်ရေးသားခဲ့တာကိုတွေ့ရှိရကြောင်းထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ဒီလိုသတင်းမှာဖြစ်ကြောင်းဝေဖန်ချက်ရေးသားမှုတွေတွေ့မြင်ရပြီးတဲ့နောက် Daily Mail သတင်းစာမျက်နှာကဒီသတင်းကိုဖြုတ်ချသွားခဲ့ပါတယ်။တိုင်းဒေသစာတင်ကြောင်းတွေမှာမိခင်ဘာသာစကားတွေထည့်သွင်းတင်ကြားပေးဖို့ပြဋ္ဌာန်းမိဖြစ်ပေမဲ့လက်တွေ့မှာအခက်အခဲတွေရှိနေတဲ့အတွက်တိကျတဲ့မူဝါဒတစ်ခုရေးဆွဲတင်တယ်လို့ပညာရေးဝန်ကြီးဌာနကပြောကြားလိုက်ပါတယ်။ရန်တိုင်းဇော်ဝင်းသတင်းပေးပို့ထားပါတယ်ခင်ဗျာ။တိုင်းဒေသဘာသာစကားတွေကိုတင်ကြားပေးဖို့အတွက်ပြဋ္ဌာန်းမိဖြစ်ပေမဲ့တိုင်းဒေသမျိုးကွဲတွေနဲ့ဘာသာစကားမျိုးကွဲတွေများစွာရှိနေတာကြောင့်လက်တွေ့မှာအခက်အခဲဖြစ်နေတာပါ။ပညာရေးဝန်ကြီးဌာနဘက်ကတော့အစ်စ်ပြင်ဆင်ထားတဲ့အမျိုးသားပညာရေးဥပဒေမှာတိုင်းရင်းသားဘာသာစကားကိုတင် जा ပေးဖို့တက်ဆိုင်ရာပြည်နယ်နဲ့တိုင်းရင်းသားကြီးအစိုးရအဖွဲ့တွေကလိုအပ်တယ်လို့စီမံခန့်ခွဲနိုင်တယ်လို့ပါရှိပြီးဖြစ်တယ်လို့ဆိုပါတယ်။အရက်ဖက်အဖွဲ့ကြီးတွေဘက်ကတော့အဲ့ဒီဥပဒေပါအချက်လက်တွေကိုလှုပ်ဆောင်ဖို့တိကျတဲ့ညွှန်ကြားချက်တစ်ခုလိုအပ်တယ်လို့ဆိုပါတယ်။စာတင်ကြောင်းတွေမှာဒီတိုင်းရင်းသားနှမျိုးသုံးမျိုးသလုံးကိုဘလို့ပေါ့နော်တင်တဲ့ language policy မျိုးပေါ့။ဒါကိုလိုအပ်မလဲဆိုတာကြည်ကြဲပြတ်ပြတ်ခုနက button to app ပေါ့။ဒီတိုင်းရင်းသားလူမျိုးတွေကြားမှာကြည်ကြဲပြတ်ပြတ်ဆွေးနွေးပြီးမှဒါသူပေါ်ပေါက်အောင်မူဝါဒတခုပေါ့နော်အဲ့လိုဆရာနားလည်ပါတယ်မြန်မာနိုင်ငံအတွင်းမှာအစိုးရပညာရေးအပြင်အဖွဲ့အစည်းအသီးသီးကတင် जा ပေးမှုတွေနဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေကတင် जा ပေးမှုတွေလည်းရှိနေပါတယ်တိုင်းရင်းသားဘာသာစကားနဲ့တင် जा ပေးဖို့အတွက်တောက်ဆုံမှုကတော့စာသင်ခန်းတစ်ခန်းထဲမှာလူမျိုးပေါင်းစုံရှိနိုင်တဲ့အတွက်အခက်အခဲရှိနိုင်တယ်လို့အရက်ဖက်အဖွဲ့ကြီးတွေကသုံးသပ်ကြပါတယ်အစိုးရအနေနဲ့ကတော့အရင်ဆုံးကတော့ဒီဟာတွေကိုအချက်လက်တွေကိုဟိုဘယ်လိုပေါ့လဲ mapping ပေါ့နော်အဲ့ဟာမျိုးကိုဟိုလောက်ဖို့လိုတယ်။နောက်အခြေအနေတွေမတူဘူး။အဲ့တော့မတူတဲ့အခြေအနေတွေမှာဆိုလို့ရှိရင်ကျမတို့ကပုံသင်ကားကြနဲ့เนาะဟိုပုံသင်နီးထုတ်ပြီးတော့ဒီလိုသင်ရမယ်လို့မဖြစ်ဘူး။သူ့အရာသူ့အခြေအနေနဲ့လိုက်အောင်သင်ရမယ်။အဲ့ဒီနေရာမှာဆိုလို့ရှိရင်ခုနကလို့ပေါ့เนาะဟိုပြည်နယ်နဲ့တိုင်းအစင်တို့ဥပဒေမှာလည်းပါတယ်လို့ပေါ့เนาะလောက်ခွင့်ပေးလိုက်ရမယ်။လောက်ခွင့်ပေးရုံနဲ့မကအောင်လောက်နိုင်အောင်လေเนาะအရေးဟောပါတော့စောင့်ဆောင်ရည်တွေဖြည့်ပေးရမယ်မြန်မာနိုင်ငံမှာတိုင်းရင်းသားလူမျိုးပေါင်း135မျိုးရှိပြီးတော့ဘာသာစကားပေါင်း80ကျော်ရှိနေတာဖြစ်ပါတယ်ကျွန်တော်ရန်တိုင်းဆောင်မှာရခိုင်ပြည်နယ်မှာရှိတဲ့ရပ်သားပြည်သူတွေဘေးကင်းလုံခြုံကာကွယ်ရဖို့အတွက်ဘူတိတော်နဲ့မောင်းတော်ဒေသတွေကိုတွားရောက်ဖို့ဒေါန်ဆန်းစုကြည်ကိုကုလသမဂ္ဂကတောင်းဆိုလိုက်ပါတယ်ကုလသမဂ္ဂအတွေ့ရင်မှုချုပ်ဘန်ဂီမွန်းရဲ့မြန်မာပြည်ဆိုင်ရာအထူးကြံပေးဗီဂျေနမ်မီယာဟာဒီဇင်ဘာလ10ရက်နေ့ကကြေညာချက်တစ်ခုထုတ်ပြန်လိုက်တာဖြစ်ပြီးရခိုင်ပြည်နယ်မြောက်ပိုင်းမှာဖြစ်ပေါ်နေတဲ့ခြေနေတွေနဲ့ပတ်သက်လို့အလွန်အမင်းစိုးရိမ်ပူပန်တဲ့အကြောင်းပြောပါရယ်။လုံခြုံရေးတပ်ဖွဲ့တွေအနေနဲ့တရားဥပဒေစိုးမိုးရေးနဲ့နိုင်ငံတကာစံနှုန်းတွေနဲ့ညီလက်ခံလိုက်နာဖို့တောင်းဆိုလိုက်ပြီးအရက်သားတွေအကြမ်းဖက်မှုမခံရအောင်သတိပြုရှောင်ရှားဆောင်ရွက်ဖို့လည်းပြောပါရယ်။ဒါအပြင်ပြည်ပခဖြစ်ပွားနေတဲ့နေရာတွေကိုလူသားချင်းစာနာမှုကူညီတွေပေးခွင့်ပြုဖို့နဲ့ရခိုင်ပြည်နယ်ဆိုင်ရာဂျာမင်းကော်မရှင်အဖွဲ့ခေါင်းဆောင်မစ္စတာကိုဖီအာနန်တိုက်တွန်းထားတဲ့အတိုင်းလူသားချင်းစာနာမှုကူညီပေးသူတွေနဲ့
မီဒီယာတွေကိုတားရောက်ခွင့်ပိတ်ပင်တားဆီးတာတွေမလုပ်ဖို့ကုလသမဂ္ဂတန်တမန်ကထောက်ခံတယ်လို့ဆိုပါတယ်။ဒေါက်ဆန်းစုကြည်အနေနဲ့နိုင်ငံတကာအတိုင်းအဝိုင်းရဲ့စိုးရိမ်ပူပန်မှုတွေကိုကြားပြီးနားလည်လိမ့်မယ်လို့ယုံကြည်တဲ့အကြောင်းမြန်မာနိုင်ငံမှာရှိတဲ့လူအတိုင်းအဝိုင်းအလုံးကအကြမ်းဖက်မှုမညီညွတ်မှုနဲ့ကွဲပြားမှုတွေကိုပူးပေါင်းဆန့်ကျင်ရမှာဖြစ်ကြောင်းနဲ့အရက်သားပြည်သူတွေအကာအကွယ်ရဖို့အတွက်ဒေါက်ဆန်းစုကြည်အနေနဲ့ဘူတိရောင်နဲ့မောင်တော်ဒေသကိုတားရောက်ဖို့လဲဗီဂျီနမ်ဘီယာကပန်ကြားလိုက်ပါတယ်။ဒါအပြင်မြန်မာပြည်မြောက်ပိုင်းရှမ်းနဲ့ကချင်ပြည်နယ်မှာတပ်မတော်နဲ့တိုင်းရင်းသားလက်နက်ကိုင်တွေတိုက်ပွဲဖြစ်ပွားနေတာတွေနဲ့ပတ်သက်ပြီးလဲဘယ်အားလုံးကထိမ့်သိမ့်ရှိကြဖို့ရှိပြီးသားငြိမ်းချမ်းရေးဖြစ်စဉ်ကိုနောက်ကြောင်းပြန်မလဲအောင်ရှောင်ရှားကြဖို့နဲ့တွဲဆုံဆွေးနွေးရေးစကားဝိုင်းကိုပြန်လာကြဖို့ကိုလည်းကုလသမဂ္ဂကတိုက်တွန်းလိုက်ပါတယ်ခင်ဗျာမြန်မာနိုင်ငံအထက်ပရင်းကြောက်တစ်ခုအတွင်းမှာနှစ်ပေါင်း69တန်းကြာတတန်းရှိတဲ့ဒိုင်နိုဆောအမိရုပ်ကျွင်းကိုတွေ့ရှိခဲ့တယ်လို့ CNN သတင်းတပုတ်မှာဒီဇင်ဘာလ10ရက်နေ့ကဖော်ပြပါတယ်ဒီရုပ်ကျွင်းပါပရင်ကျောက်ကိုတရုတ်နိုင်ငံဘူမိသိပ္ပံတက္ကသိုလ်ရုပ်ကျွင်းဗေဒပညာရှင်ဒေါက်တာလီဒါရှင်ကမြန်မာနိုင်ငံမြောက်ပိုင်းတရုတ်မြန်မာနယ်စပ်ကျောက်မြက်ဈေးတစ်ခုကနေဝယ်ယူရရှိခဲ့တာလို့ဆိုပါရယ်မြန်မာကျောက်မြက်ကုန်တွေကဒါကိုပရင်ကျောက်တွေကတစ္ဆာတင်နာတွေလို့ပဲယူဆခဲ့ကြဟန်တူတယ်လို့သူကပြောပါရယ်ဒီတွေ့ရှိချက်ကိုဒီဇင်ဘာလောက်တော့ Current Biology စာဆောင်မှာပုံနှိပ်ဖော်ပြခဲ့တာပါကနေဒါနိုင်ငံခြေစိုက်ရုပ်ကျွင်းဗေဒပညာရှင် Ryan McKellar ကဒီပရင်ကျောက်ကိုသူကိုလာပြချိန်မှာဒါဟာတသက်မှာတစ်ခါသာတွေ့ရမယ့်တွေ့ရှိမှုဖြစ်တယ်လို့ပြောခဲ့တာပါ။ပရင်ကျောက်တွေထဲမှာဒိုင်နိုဆောတွေရဲ့တောင်ပံရုပ်ကျင်းတွေကိုတွေ့ရှိခဲ့ပြီးအမီးပိုင်းအရိုးရုပ်ကျင်းအနေနဲ့တွေ့ရတာကတော့ဒါပထမဆုံးဖြစ်တယ်လို့သူကပြောပါရယ်။လက်ရှိတွေ့ရတဲ့ပရင်ကျောက်ရဲ့အလေးချိန်ဟာ 6.5 ဂရမ်ရှိပြီးအတွင်းပိုင်းရုပ်ကျင်းတွေမှာတော့အရိုးစုအပိုင်းနဲ့အမွှေးတောင်တွေပါပါဝင်နေတာပါဖြစ်ပါတယ်ခင်ဗျာ။တက္ကသိုလ်မရင်ကျူးလွန်သူတွေကိုကြီးလေးတဲ့ပြည်တံချမှတ်ပေးဖို့မွန်ပြည်နယ်မော်လမြိုင်မြို့မှာဆန္ဒထုတ်ဖော်ခဲ့ကြပါတယ်။ကြော်ဆိုးသတင်းပေးပို့ထားပါတယ်ခင်ဗျာ။ဒီဇင်ဘာ9ရက်နေ့ကမွန်ပြည်နယ်မော်လမြိုင်မြို့မှာတက္ကသိုလ်မရင်မူပပရေးအတွက်မြို့တွင်လှည့်လည်ပြီးဆန္ဒထုတ်ဖော်နေကြတာပါ။တက္ကသိုလ်မရင်မူပပရေးကြီးလေးတဲ့ပြည်တံချမှတ်ပေးတက္ကသိုလ်မရင်မူကျူးလွန်သူတွေကိုဆက်ကျင်ကြအနာဂတ်ကလေးတို့ဘဝလုံခြုံရေးဆိုတဲ့ရည်ရချက်တွေနဲ့မော်လမြိုင်မြို့တွင်မှာအခုလိုလှည့်လည်ဆန္ဒပြနေကြတာပါ။ဟုတ်ကဲ့ပါဆရာကျွန်တော်တို့အခုဒီမော်လမြိုင်မြို့မှာပါလို့တက္ကသိုလ်မရေမူပပြောင်းနေပတ်သက်ပြီးတော့ဆန္ဒပြနေတာတွေ့ရတယ်။အဲ့ဒါဘာကြောင့်ဆန္ဒပြလဲဆိုတာလေးဆရာတို့ရဲ့ရွေးချက်လေးပြောပြပေးပါခင်ဗျ။အဓိကရွေးချက်ကတော့မော်မီနယ်မော်လမြိုင်မြို့မှာပါဒီဒီတစ်နှစ်တည်းမှာပေါ့တက္ကသိုလ်မရေမူက28မူလောက်ဖြစ်လာတယ်ဆိုတော့ဒါကပြောရရင်တော့မဖြစ်သင့်မဖြစ်ထိုင်ဘူးပေါ့။ဖြစ်နေမဖြစ်တဲ့အတွက်ဒါလူလူကိုတည်တည်နေတာရောသက်ဆိုင်ရာအဆူရတွေရောဒီကိစ္စကိုတိတိယကင်တွယ်စေချင်တဲ့စိတ်ကဆန္ဒနဲ့ကျွန်တော်တို့ဆန္ဒပြဖို့ကြိုးပမ်းနေတယ်တော်ရုံးဆိုင်ညာတံလွင်ဥယျာဉ်ရှိကစတင်ထွက်ခွာလာတဲ့ဒီဆန္ဒထုတ်ပေါ်နေကြတဲ့သူတွေဟာအထက်လမ်းမကတဆင့်ဘ ਹੁ လမ်းမအဲ့ဒီဘ ਹੁ လမ်းမမှာရှိတဲ့အစိုးရပြည်내အစိုးရရုံးရှိအဲ့ဒီကမှတဆင့်မော်လမြိုင်မြို့ကန္နာလန်မြို့မတရာအထိခြိတက်ပြီးတော့ဆန္ဒထုတ်ပေါ်သွားကြမှာဖြစ်ပါတယ်ဒီဆန္ဒထုတ်ပေါ်မှုကိုမော်ပြည်내အရက်ပဲလူမှုဖွဲ့စည်းနာကွန်ရက်ကဥဆောင်ပြီးတော့ဆန္ဒထုတ်ပေါ်ခဲ့ကြတာလည်းဖြစ်ပါတယ်ဟုတ်ကဲ့ပါကျွန်တော်ဒီမှာထဲမှာပါနေဟုတ်ကဲ့မင်္ဂလာပါညီမကြီးဒီမှာအခုလို့ဘာကြောင့်ဆန္ဒထုတ်ဖော်နေရလဲဆိုတာလေးနည်းလာပြောပြပေးပါခင်ဗျာဒီမှာလေညီမဒီလာဖို့အများကြီးထင်တာရဲ့ပါဘာလို့ဆိုတော့ညီမပထမအလုံးဒီလိုမျိုးလုပ်ပြပါတော့เนาะအခုတော့ညီမခုနိုင်မှာသူရဲ့ဒီမကြီးရှိတယ်ဒါတော့သူကညီမနေအများကြီးပါတော့ဟိုဒီလိုမျိုးဖြစ်နေရဲ့ပြဿနာကြီးရဲ့မှာရုပ်ဖို့ကိုညီမတယောက်အဲ့လိုကိုညီမတယောက်သာဆိုလို့ရှိရင်ဘယ်လိုမျိုးလုပ်ပေးကြမလဲပေါ့နော်အဲ့ဒါကိုအဖြစ်ကျိုးဒီမှာဒီလိုလပောင်ရဲ့အဖြစ်ပါလူမှုဖွဲ့စည်းကနေပြီးတော့တက္ကသိုလ်မှူပပြတဲ့ဆန္ဒထုတ်ပေါ်နေကြတဲ့မော်ပြည်နယ်မှာ2016ဇန်နဝါရီအစပြီးတော့နိုဝင်ဘာလအထိရက်မှတ်တမ်းအရတက္ကသိုလ်မှူပေါင်း29မှူရှိနေပြီးတော့အရပဲလူမှုဖွဲ့စည်းရရဲ့ဆင်းရဲရတော့မော်ပြည်နယ်မှာတက္ကသိုလ်မှူပေါင်း90ကျော်ရှိနေပါတယ်ကျွန်တော်ကျော်စိုးမော်လမြိုင်ကနေတိုင်းတင်ပြပို့ထားတာပါရှိတော်အရှာနိုင်ငံတွေအတွင်းမှာမြန်မာနိုင်ငံဟာကလေးသိဆုံးမှုမြင်မာနေတဲ့အတွက်ကလေးသိဆုံးမှုစောင့်ကြက်လေ့လာမှုနဲ့တုံ့ပြန်ဆောင်ရွက်မှုတွေလှုပ်ဆောင်သွားမှာဖြစ်တယ်လို့ကျန်းမာရေးဝန်ကြီးဌာနကပြောပါရယ်အောင်ကိုကိုလက်သတင်းပေးပို့ထားပါရယ်ခင်ဗျာမြန်မာနိုင်ငံမှာ2015ခုနှစ်အတွင်းအသက်5နှစ်အောက်ကလေးငယ် 4,600 ခန့်သေဆုံးခဲ့ပြီးတော့2001ခုနှစ်ကနေ2005ခုနှစ်အထိအသက်5နှစ်အောက်ကလေးငယ်သေဆုံးမှုပါဆိုရင်အရှင်မွေးဖွားတဲ့ကလေးငယ်1000မှ103ဦးသေဆုံးခဲ့ပါတယ်ကလေးသိဆုံးရတဲ့အကြောင်းရင်းတွေပေါ်မှာတည်ပြီးတော့ဒေသကကလေးတွေဆိုမှုကြာစီရေးပဲဆောင်ရွက်ရမယ်ပူဇော်ပေးလုပ်ငန်းတွေပေါင်းလဲပေါ်ဆောင်ရွက်ခဲ့ပါတယ်ဒုတိယလည်းပဲကလေးတွေငယ်ကျမကြီးနဲ့ရှင်သန်ရေးအတွက်ဆောင်ရွက်ရမှာပုံပြည့်စုံမှန်ကန်တဲ့ဒရင်ချက်တဲ့လူဝတ်လေးရှိတယ်လို့
ကသတင်းချက်တဲ့အကြောင်းရင်းတွေကိုပေါ်ထုတ်သိရှိပြီးတော့တင့်တော်တဲ့တွန့်ပြန်ဆောင်ရွက်မှုတွေကိုဆောင်ရွက်ပေးနိုင်ဖို့အတွက်ကလေးပြည်စုံစောင့်ချက်ပေးတာချင်းကိုစဉ်ဆက်ပြပြရှိလို့ပို့ထုတ်လာပါတယ်။ဒါကြောင့်ကလေးပြည်စုံစောင့်ချက်ပေးတာချင်းနဲ့တွန့်ပြန်ဆောင်ရွက်ခြင်းလုပ်ငန်းကိုစတင်ဆောင်ရွက်တော့မှာဖြစ်ကြောင်းတည်ပြီးတရားဝင်ပါတယ်။ဝေကိစားကလင်းငယ်တည်ဆုံးမှုပါဆိုရင်တော့2001ခုနှစ်ကနေ2005ခုနှစ်အတွင်းမွေးဖွားမှုနှုန်း1000မှာ38ဦးတည်ဆုံးခဲ့ကာ2011ခုနှစ်ကနေ2015ခုနှစ်အတွင်းမှာကတော့အရှင်မွေးဖွားနှုန်း1000မှာ25ဦးတည်ဆုံးခဲ့ပြီးတော့တည်ဆုံးမှုကျဆင်းခဲ့တယ်လို့သိရပါတယ်။ရှင်းတာအစားနိုင်ငံများပြမှာတော့ကလေးတည်ဆုံးမှုနှုန်းကမြန်မာနိုင်ငံမှာမြန်မာတည်ဆုံးပဲဖြစ်ပါလေ။ဒါ့အပြင်ကလေးများတည်ဆုံးတဲ့အကြောင်းရင်းတွေကိုဆက်စစ်ကြည့်ရင်လည်း2014ခုနှစ်မှာဆောင်ရွက်ခဲ့တဲ့ပြည်ထောင်စုအရာကိုယ်လေးတွေမပြေချင်းလာပစီချင်းဝေးပွားစီချင်းမွန်းချင်းနီမိုနီယာဝမ်းပြက်ဝမ်းလျှောဝေကင်းစားတဝါယောဂဝေကင်းစားကိုဝေချင်းစတဲ့ကာကွယ်လို့ရတဲ့အကြောင်းရင်းတွေကြောင့်သိဆုံးနေတာဖြစ်ကြောင်းတွေ့ရှိရပါတယ်ကလေးတည်ဆုံမှုစောင့်ကြည့်လေ့လာခြင်းနဲ့တုံ့ပြန်ဆောင်ရွက်မှုလုပ်ငန်းစတင်ခြင်းအခမ်းအနားကိုနေပြည်တော် Grand Mara Hotel မှာဒီဇင်ဘာလ10ရက်နေ့ကကျင်းပပြုလုပ်ခဲ့ပါတယ်။အခမ်းအနားကိုကျန်းမာရေးဝန်ကြီးဌာနကတာဝန်ရှိသူတွေ၊ပြည်내နဲ့တိုင်းဒေသကြီးကကျန်းမာရေးမှုတွေ၊ပါမောက္ခတွေ၊ NGO တွေ၊ INGO တွေနဲ့တာဝန်ရှိသူတွေတက်ရောက်ခဲ့ကြပါတယ်။2014ခုနှစ်စစ်တမ်းကောက်နှုတ်ချက်အရမှာတော့မကွေးတိုင်းဒေသကြီးအတွင်းမှာကလေးငယ်တည်ဆုံမှုကအများဆုံးဖြစ်ပေါ်ခဲ့ပြီးတော့တတ်မှတ်ဆန်ခြင်းစံချုပ်တွေနဲ့တည်ဆုံမှုတွေကိုလေ့လာပြီးရေတိုကြီးခြေစီမံဂရိနေနဲ့တုံ့ပြန်မှုတွေဆောင်ရွက်သွားမယ်လို့ကျန်းမာရေးဝန်ကြီးဌာနကပြောပါတယ်။ကလေးတည်ဆုံမှုကကျမတို့အမိတည်ဆုံမှုလို့မဟုတ်ပါဘူး။များပြားပါလေ။ပြရတဲ့အကြောင်းကျမတို့ကကလေးသိဆုံးတဲ့ဟာအကုန်လုံးကိုတော့ကျမတို့ကစီးရင်ယူပြီးနဲ့ခုနပြောတဲ့ကျမတို့ဒီဟာကိုလိလာသုံးသက်တဲ့ဟာပေါ့နော်အဲ့လိုလုပ်တဲ့ဟာကိုကြတော့ကလေးအရောက်တိုင်းကိုလုပ်ဖို့အတွက်ဆိုခက်ခဲပါတယ်။အဲ့တကြောင်ကျမတို့ကဟိုစံသတ်မှတ်ထားတဲ့နှုံးရင်းရှိပါတယ်။အသေးအများဆုံးဘယ်အကြောင်းအရာတွေရှိလဲပေါ့နော်အဲ့အကြောင်းအရာတွေပေါ်မူတည်ကျမတို့ကစံသတ်မှတ်တဲ့အရေးအတွက်နဲ့နော်ကျမတို့ဒီဟာတွေကိုဆက်လက်ပြီးတော့လိလာပြီးတော့ထူးခြားချက်လေးတခုကတော့ပြန်တုံ့ပြန်ဆောင်ရွက်မှာပါမြန်မာနိုင်ငံမှာ9နှစ်အောက်ကလေးငယ်တည်ဆုံးမှုဖြစ်စဉ်နဲ့ပတ်သက်ပြီးတော့2010ခုနှစ်ကတည်းကအစီရင်ခံစာစတင်ထုတ်ပြန်ခဲ့တာဖြစ်ပါတယ်။လာမယ့်2030ခုနှစ်မှာကမ္ဘာနိုင်ငံအသင်းကြီးကချမှတ်ထားတဲ့နောက်ဆုံးနှစ်ဖွံ့ဖြိုးမှုပန်းနိုင်ဆိုတဲ့အထည်မှာအသက်9နှစ်အောက်ကလေးငယ်တည်ဆုံးမှုကိုရှင်မွေးဖွားနှုန်း1000မှာ25ဦးနဲ့မွေးကင်းစကလေးငယ်တွေမှာဆိုရင်ရှင်မွေးဖွားနှုန်း1000မှာ12ဦးလို့သတ်မှတ်ထားကြောင်းသိရပါတယ်။ကျွန်တော်အောင်ကိုလည်းနေပြီးတော့တင်ပြပို့ထားတာပါ။ကျောင်းမုတ်ဈေးတန်းတွေအပေါင်းဝင်ဈေးကွက်တွေမှာရောင်းချနေတဲ့ကျန်းမာရေးနဲ့မညီညွတ်တဲ့ဓာတုစိုးဈေးပါစားတော့ကုန်တွေရောင်းချနေတာကိုစီမံချက်တရက်ရေးဆွဲဆောင်ရွက်ပေးဖို့ဒီနေ့ကျင်းပတဲ့ပြည်သူ့လွှတ်တော်အစည်းအဝေးမှာအဆိုတင်သွင်းခဲ့ပါတယ်။ဒီဇင်ဘာလ9ရက်နေ့ပြည်သူ့လွှတ်တော်အစည်းအဝေးမှာရွှေဘိုမဲဆန္ဒနယ်ကဒေါက်တာအေစင်လက်ကကျောင်းမုတ်ဈေးတန်းများအပါအဝင်မြန်မာနိုင်ငံတဝမ်းမှာရှိတဲ့ဈေးကွက်တွေမှာရောင်းချနေတဲ့ကျန်းမာရေးနဲ့မညီညွတ်တဲ့ဓာတုစေဝါပါစားတော့ကုန်တွေစားတော့ဖွဲ့ရာတွေရောင်းချနေတာကိုထိရောက်စွာတားဆီးနှိမ်နင်းနိုင်ဖို့တာဝန်ရှိတဲ့ဌာနဆိုင်ရာတွေစုပေါင်းပါဝင်တဲ့နိုင်ငံတော်အဆင့်စီမံချက်တရက်ရေးဆွဲအကောင်အထည်ဖော်ဆောင်ရွက်ပေးဖို့ပြည်တော်စုအစိုးရကိုတိုက်တွန်းကြောင်းအဆိုတင်သွင်းခဲ့တာပါဒီအဆိုကိုကန့်ကွက်တဲ့သူမရှိတဲ့အတွက်လက်ခံဆွေးနွေးဖို့ဆုံးဖြတ်ခဲ့ပါတယ်ခင်ဗျာမွေးရေးစေဝါတွေကိုအချိန်ုံမြင့်ဖန်းစီနေပေမဲ့ဒေသခံပြည်သူလူထုပူးပေါင်းပါဝင်မှုအားနည်းနေတာကြောင့်ရောနေပပျောက်မှုအားနည်းနေသေးတယ်လို့စကိုင်းတိုင်းဒေသကြီးနယ်လုံးဝင်ကြီးကပြောပါတယ်အောင်ကိုလက်သတင်းပေးပို့ထားပါတယ်ခင်ဗျာစကိုင်းတိုင်းဒေသကြီးမော်လိုက်မြို့နယ်မှာလူငယ်တွေကြားမှာမွေးရေးစေဝါတွေရေပန်းစားပြီးဖန်းစီရေးရမှုတွေအားနည်းနေတဲ့ကြောင်းလွှတ်တော်ကိုယ်စားလှယ်တို့ကစကိုင်းတိုင်းဒေသကြီးလွှတ်တော်မှာမေးမြန်းခဲ့တဲ့အတွက်နယ်လုံးဝန်ကြီးကအခုလိုဖြေကြားခဲ့တာပါမွေးရေးတော့ဒီကိုပါပြီးရေးမှုများဆက်လက်ပြောင်းလဲကြည့်ပါရဲ့ရောနေပါလို့အားအားရဲ့ဆက်လက်တော့ပါပြီးရေးဖို့ကောင်းပါလားပါပြီးရေးဖို့လားဘယ်မှာတော့မတော်တော်ရေးမှုများဆက်လက်ပြောင်းလဲမွေးရေးရတယ်ရောနေရတယ်လို့လည်းပြောရတယ်ဆက်ပြောတော့ဘာလို့သောတော်မူပါတော့တာသီတိတင်းကျတော်ပြည်မြတ်ကြီးရဲ့အမီလူပေါ်တော်ပြုတော်ရဲ့နေရာတော်ကိုပြတိုင်းနဲ့ကြာမင်းကြီးဆောင်နေပါအောင်မြများလက်ရှိမော်လမြို့မှာမူရစီဝါရောင်းဝယ်ဖောက်ကားမှုတွေများလာပြီးကျောင်းသားတို့ပတ်ဝန်းကျင်ကပါပြန့်နှံ့လာတာကြောင့်အရေးယူဖို့အစီအစဉ်ရှိမရှိမေးခွန်းကိုစကိုင်းတိုင်းဒေသကြီးလွှတ်တော်စရုထအကျင့်ပုံမှန်စည်းဝေးမှာမေးမြန်းခဲ့တာပါလူထုကတော့တော်တော်လေးစိုးရိမ်နေကြတယ်ကိုပြည့်စည်းဟုကိုလုံးလုံးစုံလုံးမဖြစ်တော့အဲ့ဒါမျိုးလူထုကလည်းကျွန်တော်တို့ဒီမူရစီဝါနဲ့ပတ်သက်ပြီးတော့မှတိုင်းလွှတ်တော်မှာမေးခွန်းမေးဖို့ပြည်သူလူထုကတအားကိုကျွန်တော်တို့ဖျားပြီးခံအောင်ပါဒီကျွန်တော်တို့ဒီတရဲ့လူငယ်လူလက်ပိုင်းတွေမှာအဓိကပြန့်နှံ့နေတာပေါ့။မူရစီဝါတုံဆွဲမှုပြန့်နှံ့နေတာနဲ့ပတ်သက်ပြီးတော့မှတချို့ကျေးရွာတွေမှာဆိုရင်ကျွန်တော်တို့ဟိုညအချိန်ခိုးမှုတွေပါကြီး။အိမ်တွေပြည့်သေးတွေကိုခိုးယူတာတွေအဲ့ဒါမျိုးတွေ။ဟိုလိုအသေးသားကနေဒီသားမျိုးမျိုးပေါ့လေ။ပြည့်သေးတွေပျောက်တာတွေပါကြီးအဲ့လိုတွေရှိပါတယ်။မူရစီဝါရဲ့နောက်ဆက်တွဲအန္တရာယ်အဖြစ်အချင်းစာရိတ္တတွေပြပြလာပြီးခိုးတာလှူတာအပြင်ကြပြတိုက်တဲ့အထင်အထိပါရောက်လာနိုင်တာကြောင့်မူရစီဝါကိုတက်ဆိုင်ရာကအထူးစီမံကိန်းတွေရေးဆွဲပြီးတားဆီးနှိမ်နင်းဖို့လိုလားနေကြပါတယ်။ကျွန်တော်အောင်ကိုလက်ပါ
မောင်တော့အကြမ်းဖက်တိုက်ခိုက်မှုဖြစ်စဉ်တွေအတွက်ပြည်ပကငွေကြေးလွှဲပြောင်းလက်ခံသူစုစုပေါင်း9ဦးဖမ်းဆီးရမိခဲ့ပြီးသူတို့ကိုဥပဒေလုံထုံးလုံနည်းနဲ့ညီဆက်လက်ဆောင်ရွက်သွားမှာဖြစ်ကြောင်းနိုင်ငံတော်အတိုင်ပင်ခံရုံးသတင်းထုတ်ပြန်ရေးကော်မတီကသတင်းထုတ်ပြန်ထားပါတယ်။လုံခြုံရေးတပ်ဖွဲ့ဝင်တွေဟာဒီဇင်ဘာလ6ရက်ညနေ9နာရီခွဲကတဝန်းချောင်းကျေးရွာနဲ့ချင်းခါလီကျေးရွာတွေကိုတွားရောက်စစ်ဆေးရမှာအကြမ်းဖက်တိုက်ခိုက်မှုတွေဆောင်ရွက်ဖို့အတွက်တပ်ဖက်နိုင်ငံကငွေကြေးများလွှဲပြောင်းလက်ခံရယူပြီးလုံးစုံမှုတွေပြုလုပ်နေကြောင်းမတင်ကားသူ၄ဦးကိုငွေကျပ်330နဲ့အတူဖမ်းဆီးရမိခဲ့ကြောင်းသူတို့ရဲ့ထွက်ဆိုချက်တွေအရအကြမ်းဖက်တိုက်ခိုက်သူတွေကိုထောက်ပံ့ငွေတွေလွှဲပြောင်းပေးအပ်သူအီမန်နူဆောင်းကိုမနေ့ကထပ်မံဖမ်းဆီးရမိခဲ့ကြောင်းသိရပါတယ်ခင်ဗျာ။တိုင်းရင်းသားဒေသများမှာဖြစ်ပွားနေတဲ့စစ်ပွဲတွေကိုအများဆုံးရပ်တန့်ပြီးတိုင်းရင်းသားလူမျိုးအလုံးနဲ့ရပ်ဖွဲ့လူအဖွဲ့စီများပါဝင်တဲ့ငြိမ်းချမ်းရေးလုပ်ငန်းစဉ်ကိုအချိန်မြင့်လှုပ်ဆောင်မှုအပြည်ပြည်ဆိုင်ရာလူ့အခွင့်အရေးနှင့်ကျင်းပရေးကော်မတီကကြေညာချက်ထုတ်ပြန်တောင်းဆိုလိုက်ပါတယ်။ဒီဇင်ဘာလ10ရက်နေ့68နှစ်မြောက်အပြည်ပြည်ဆိုင်ရာလူ့အခွင့်အရေးနှင့်အထိမ်းအမှတ်ထုတ်ပြန်ကြေညာချက်မှာခုလိုတောင်းဆိုလိုက်တာဖြစ်ပြီးပြည်သူတို့ရဲ့အခြေခံအခွင့်အရေးတွေကိုထိခိုက်ချိမ့်ချောက်နေတဲ့ဥပဒေတွေကိုပယ်ဖျက်ပြင်ဆင်ပေးဖို့လည်းတောင်းဆိုထားပါတယ်ခင်ဗျာ။ရှမ်းပြည်နယ်မြောက်ပိုင်းတိုက်ပွဲတွေနဲ့ပတ်သက်ပြီးအမြင့်ပြတ်ချိန်မုံမှုကာကွယ်ရေးဦးစီးချုပ်ရဲ့ညွှန်ကြားချက်ဟာငြိမ်းချမ်းရေးကိုအလန်းကွာဝေးစေနိုင်တယ်လို့နိုင်ငံရေးလေးလာသုံးသပ်သူတွေကပြောဆိုပါရယ်။အောင်ဆန်းဦးပြပုထားပါရယ်ခင်ဗျာ။ဂျမနီအမြောက်ပိုင်းတိုက်ပွဲတွေကနေဆုတ်ခွာနေတဲ့ KIA, DNLA, MNDA, AA စတဲ့တိုင်းဒေသလက်နက်ကိုင်အဖွဲ့အစည်းတွေကိုအမြင့်ပြတ်ချေမှုဖို့တက်မတော်ကာကွယ်ရေးဦးစီးချုပ်ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်ကညွှန်ကြားလိုက်ပါရယ်။ဒီဇင်ဘာ9ရက်အရှေ့မြောက်ပိုင်းစစ်ဌာနချုပ်မှာတက်မတော်သားတွေကိုညွှန်ကြားခဲ့တာပါ။တမတော်ကာဝေးဦးစီးချုပ်ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်ရဲ့ရှမ်းမြောက်ရေးညွှန်ကြားချက်ဟာစိုးရအဖွဲ့ကပေါ်ဆောင်နေတဲ့ငြိမ်းချမ်းရေးကိုအလန်းကွာဝေးစေတယ်လို့နိုင်ငံရေးလေးလာသုံးသပ်သူတွေကဆိုပါတယ်။တစ်ဘက်နဲ့တစ်ဘက်ကလက်နက်ကင်ရဟင်းနဲ့ရှိနေကြတာဟုတ်။ဆက်ကကြတော့တကယ်တမ်းဖြစ်တင်တာကတော့ဒီလမ်းကြောင်းမျိုးကိုမတုံ့တာအကောင်ဆုံးပါပဲ။အဲတော့စစ်ဆန်ညီနေတဲ့နီးတရားဝင်ဖြစ်ဖြစ်တရားမဝင်ဆွေးနွေးပွဲတွေဖြစ်ဖြစ်လုပ်ပြီးတော့အမြန်ဆုံးဒါပြန်ပြီးတော့ကျွန်တော်တို့ဟိုစဖို့လိုတာပေါ့။မိုးရွံ့ကြလီဝိသရေဝိသရေဖြစ်သွားနိုင်တယ်ပြည်တွင်းငြိမ်းချမ်းရေးဖော်ဆောင်နေစဉ်ကာလအတွင်းရှမ်းပြည်နယ်မြောက်ပိုင်းမှာဖြစ်ပွားနေတဲ့တိုက်ပွဲတွေကြောင့် KIA, DNLA, MNDA စတဲ့တိုင်းဒေသလက်နက်ကိုင်အဖွဲ့၃ဖွဲ့ကိုရှမ်းပြည်နယ်လွှတ်တော်ကအကြမ်းဖက်အဖွဲ့အစည်းတွေဖြစ်ဆုံးဖြတ်လိုက်တာဟာလဲ NLD ဆိုရအတွက်အခက်ခဲတွေဖြစ်စေတယ်လို့ဆိုပါတယ်အလူငင်းချဲရဲ့တကောက်ကိုပိတ်ပြီးတော့သူတို့ကို terrorist ဖြစ်နေခြင်းရမယ်သူတို့ကိုအမြင့်ပြည့်ချီမုံမယ်တိုက်ပွဲဝင်မယ်ဆိုတဲ့အမြင်မျိုးကတော့ငင်းချမ်းရင်းနဲ့ဆန်ကွေကွာဝေးနိုင်တယ်ငင်းချင်းကိုထုတ်ကူမပေးနိုင်ဘူးဒီတိုင်းပြည်ကိုကျိုးမပေးနိုင်ဘူးပြည်သူလူထုတူလည်းကျိုးမပေးနိုင်ဘူးအဲ့ဒီအချက်တဲကာလတွေကိုကြော်လွားဖို့အတွက်ဆိုရင်တက်မတော်နဲ့တိုင်းသားလက်နက်ကိုင်အဖွဲ့တွေပါမိမိတို့ရဲ့ခံယူချက်မူဝါဒတွေကိုဖြေလျှော့ပြီးအစိုးရအဖွဲ့နဲ့ပူးပေါင်းလုပ်ဆောင်ဖို့လိုတယ်လို့လည်းပြောပါတယ်အဲ့တော့စင်နဘဲတွေကိုအမြန်အပြန်ဆနိုင်မှုအားလုံးကဟာလာကိုဟိုရက်တီချက်ဟာလာဒီတိုင်းရက်မယ်ဆိုပြီးတော့ဟိုဆုံးသေးရက်မနေပဲနဲ့เนาะတရေသေးဆွဲခိုင်မထားပဲနဲ့ကိုယ့်ရဲ့ရည်တိချက်တွေကိုဟိုဖေးယူလုပ်ပြီးတော့ဒီတိုင်းပြည်အတွက်ပေါ့เนาะကိုယ့်ရဲ့ဒီစန္ဒတဲ့ဆိုတော့ရှင်တိုင်းပြည်မှာလိုအပ်တဲ့ပြဿနာကိုဖြေရှင်းဖို့အတွက်ဆိုတဲ့စေတနာနဲ့ကျွန်တော်များအဖေးယူရှော့တင်လုပ်ပြီးတော့ညှိသွားလို့ရှင်တော့အပြည့်ထွက်နိုင်ပါတယ်ရှမ်းပြည်မြောက်ပိုင်းမှာမြမတက်မတော်နဲ့ KIA, DNLA, MNDA စတဲ့တိုင်းသားလက်နက်ကိုင်အဖွဲ့တွေဟာနိုဝင်ဘာ20ရက်နေ့ကစတင်ပြီးအခုချိန်ထိတိုက်ပွဲတွေဖြစ်ပွားနေတာပါအဲ့ဒီတိုက်ပွဲတွေကိုအများဆုံးရက်တန့်ပြီးအစီအလက်မဲ့ရေးထိုးကနိုင်ငံရေးဆွေးနွေးပွဲတွေနဲ့သာဖြေရှာကြဖို့နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဒေါက်အောင်ဆန်းစုကြည်ကလည်းတိုက်တွန်းထားပါတယ်ကျွန်တော်ကတော့အောင်ဆန်းဦးပါမြောက်ပိုင်းမဟာမိတ်တိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေကိုရှမ်းပြည်နယ်လွှတ်တော်ကအကြမ်းဖက်အဖွဲ့အစည်းများဖြင့်တတ်မှတ်အတည်ပြုခဲ့တာဟာပြည်တွင်းငြိမ်းချမ်းရေးတည်ဆောက်မှုကိုဟန်တားပြက်စီးစေနိုင်တယ်လို့ကချင်နိုင်ငံရေးပါတီများညှိနှိုင်းပူးပေါင်းဆောင်ရွက်ရေးကော်မတီကကြေညာပါတယ်ဒါဟာအမျိုးသားယဉ်ကျေးစရေးကိုထိခိုက်လာစေနိုင်ပြီးပြဿနာကိုပိုမိုကြီးထွားလာစေနိုင်တယ်လို့လည်းဆိုပါရယ်ခင်ဗျာ။အလဲဘဲမီဒီယာ CEO ဒေါက်တာတန်းထွန်းအောင်နဲ့အယ်ဒီတာချုပ်ကိုဝေဖြိုးတို့ကိုအာမခံပေးဖို့ထပ်မံလျှောက်ထားခဲ့ပေမဲ့တရားရုံးကခွင့်ပြုခဲ့ခြင်းမရှိပါဘူး။အောင်ဆန်းဦးသတင်းပေးပို့ထားပါရယ်ခင်ဗျာ။အလဲဘဲမီဒီယာ group ရဲ့ CEO ဒေါက်တာတန်းထွန်းအောင်နဲ့အယ်ဒီတာချုပ်ကိုဝေဖြိုးတို့ကိုရောင်းတိုင်းဒေသကြီးအစိုးရဖွဲ့ယုံညွန့်ကြားရေးမှူးဦးမိုးဟင်းကတရားလိုပြုလုပ်ပြီးပုံမှန်66ဂါကြီးနဲ့တာဝန်မျိုးနဲ့တရားရုံးမှာတရားစွဲဆိုထားပါတယ်တရားစွဲဆိုနေတဲ့အတွင်းကျမ်းမာရေးအခြေအနေကြောင့် 11 Media Group ရဲ့ CEO ဒေါက်တာတန်းထွန်းအောင်နဲ့အယ်ဒီတာချုပ်ကိုဝေဖြိုးတို့ကိုအာမခံပေးဖို့တာဝန်မျိုးနဲ့တရားရုံးမှာဒီဇင်ဘာ9ရက်နေ့ကထပ်မံလျှောက်ထားခဲ့ပေမဲ့ထောင်ဆရာဝန်ကိုစစ်ဆေးပြီးမှသာအမခံပေးတဲ့မပေးတဲ့ဆုံးဖြတ်မယ်လို့တာဝန်မျိုးနဲ့တရားရုံးကဆုံးဖြတ်လိုက်ပါတယ်မျက်မြင်အတိုင်းအာမခံထပ်လျှောက်တယ်တရားရုံးကအောင်ဆရာဝန်ကိုစစ်အုပ်မယ်လို့ပြောတယ်15ရက်နေ့စင်တာယူညင်းပြီးတယ်
ဟောင်ဆရာဝန်စစ်ပြီးမှဒီနေ့ဆရာတို့အာမခံတင်တဲ့ကိစ္စစဉ်းစားမယ်လို့ပြောတယ်လဲမင်းမီဒီယာဂရုရဲ့ CEO ဒေါက်တာတန်ထွတ်အောင်ဟာဒီကနေ့မနေ့ရုံထုတ်ခံဒီမှာချော်လဲခဲ့ပြီးခြေတော့တန်ရာရရှိခဲ့တဲ့အတွက်ပုံမှန်ရုံထုတ်ချိန်ထက်များစွာနောက်ကျပြီးနေ့လယ်တနာရီခွဲချိန်မှသာလူနာတင်ရင်နဲ့ရုံထုတ်ခဲ့ရပါဗျ။ချော်လဲတာချော်လဲတာ။ချော်လဲတာ။နည်းနည်းတော့နည်းနည်းတော့ချော်လဲတာ။ဒါကတိချော်လဲတာပါ။ဘူးရင်ဝင်လိုက်ပုံမှန်66ကာကြီးနဲ့တရားစွဲဆိုထားမှုတွေကိုနေပြည်တော်နဲ့မန္တလေးမြို့မှာအာမခံပေးလိုက်တဲ့ဖြစ်စဉ်တွေရှိတဲ့အတွက် 11 Media Group ရဲ့ CEO ဒေါက်တာတန်ထွတ်အောင်နဲ့အိဒါချုပ်ကိုဝေဖြိုးတို့ကိုလည်းအာမခံပေးတင်တယ်လို့ 11 Media Group ရဲ့ရှင်းနေဦးကြည်မြင့်ကဆိုပါတယ်။ဆရာတို့ကမန္တလေးတိုင်းဒေသကြီးတရားလွှတ်တော်ကအာမခံပေးထားလက်စာရှိလို့ဆက်ပေးပါလို့ဆရာတို့ကပြောတယ်။ဥပပါတိမှုနဲ့တရားရုံးမှာအာမခံပေးထားတယ်ဒီလူပြန်ကြားရဆွဲတယ်မဟုတ်ဘူး။အခုလည်းအဲ့လိုအိုက်အာမခံတိုင်းဆက်ပြီးဖွင့်ပြတင်တယ်။ထက်တရားရုံးကပေးထားတယ်ဆိုတော့ဆရာတို့ပြောတယ်နောက်ဆရာတို့ဆီလက်မမမြင်လို့လည်းတိကျတယ်။နောက်လူကြီးလူကောင်းတယောက်နေလဲပေးတယ်မှာလဲပေးထားတဲ့တာရကားတွေလည်းရှိပါတယ်။တရားဝင်လျှောက်ထားတယ်။ခုယုံချင်းဟာတာမွေမြို့နယ်တရားရုံးမှာတတိယကြိမ်မြောက်ထုတ်တဲ့ယုံချင်းဖြစ်ပြီး 11 Media Group ရဲ့ CEO ဒေါက်တာတန်ထွတ်အောင်ရဲ့ဒဏ်ရာကိုတော့ဓာတ်မှန်ရိုက်ထားတဲ့အတွက်အတိအကျသိရှိရခြင်းမရှိသေးဘူးလို့ဆိုပါရယ်။ကျွန်တော်ကတော့အောင်ဆန်းဦးပါ။ချက်သိန်းပေါင်း1000ကျော်ယူပြီးပြန်မပေးသေးတဲ့ကြပြားပွဲမှုနဲ့ပတ်သက်တဲ့အမှုကိုမှုခင်းရက်တက်ဖွဲ့ကဆက်လက်လွှဲပြောင်းဆောင်ရွက်သွားမယ်လို့သိရပါရယ်။ဒေါ်တူတူအောင်သတင်းပေးပို့ထားပါရယ်ခင်ဗျာ။ပြီးခဲ့တဲ့2015ခုနှစ်ကဇက်တီအေးစီဆိုင်မှာအစုရှယ်ယာဝင်ဖို့အတွက်အမှုပညာရှင်တွေစီကချက်သိန်းပေါင်း1000ကျော်ယူပြီးပြန်မပေးသေးတဲ့ကြပြားပွဲမှုအမှုနဲ့ပတ်သက်တဲ့အမှုကိုမှုခင်းရက်တက်ဖွဲ့ CID ကဆက်လက်လက်ခံဆောင်ရွက်သွားမှာလည်းဖြစ်ပါရယ်။ငွေကြေးနှစ်နာသူတွေထဲမှာဂီတလောကကကော်နီ၊စုံသင်းပါ၊ဘိုဖြူ၊မေခလာ၊ဒီဖြူစတဲ့အစိုးရအမှုပညာရှင်19ဦးပါဝင်ခဲ့ပါရယ်။တချို့ကလည်းစာချုပ်ချုပ်ပြီးအဲ့ဒီငွေတွေကိုပေးထားတာရှိသလိုတချို့ကလည်းအရေးကြငွေပေးခဲ့တာတွေလည်းရှိနေပါရယ်။ရဲ့ဒီအကျိုးကိုဆက်ပြီးပါတယ်။ဒါကဘာလို့လဲ။ဒီကိစ္စကိုဖြေရှင်းပြီးမှကျမယုံကြည်ထုတ်လိုက်တယ်။အော်ချေတော့ကမ္ဘာကြီးစကားငါကတော့ရှိတော့မှာလား။ဘာမှလည်းထူမလား။အဲ့ဒီကြောင့်ကျမတော့မလာကျွန်တော်ဘူးလို့ပြောမှာ။ဟုတ်ပါဘူးထူမှာပါလေ။ကျွန်တော်တို့စီအိုင်ဒီရောက်လာလို့ဆိုကြရက်ထူဖို့ဖြစ်မှာပါဆိုပြီးတော့တကယ်ပါပဲအချိန်လေးခေါ်ပြီးတော့အချိန်မဲ့ခေါ်ပြီးလေ။ဟိုဘာမှမဟုတ်ဘူးလေဒီစကံဘီငါတော့ခေါ်တယ်အချိန်မဲ့ခေါ်တွေ့ရဲ့နေရာရောက်တယ်တော်တော်အခုဆက်ပြီးလှရှားနေစတဲ့အစိုးရကပြားဝယ်မှုနဲ့ပတ်သက်ပြီးပထမအကြိမ်သတင်းစာရှင်းလင်းပွဲကိုဇွန်လ10ရက်နေ့ကရန်ကုန်မြို့ဗုဒ္ဓထောင်ဖရားလမ်းမှာရှိတဲ့ Orchid Hotel မှာပြုလုပ်ခဲ့ပြီးဒုတိယအကြိမ်ဒီဇင်ဘာလ10ရက်နေ့မှာတော့ရန်ကုန်မြို့တောင်မွေမြို့နယ်မှာရှိတဲ့ဂီတအစည်းအရုံးမှာစာနယ်ဇင်းရှင်းလင်းပွဲကျင်းပပြုလုပ်ခဲ့တာလည်းဖြစ်ပါတယ်။ဒီကဒီဘီရဲ့ရကြတယ်လေအကြမ်းပါပဲအဲ့ချိန်လေးတည်းဆိုတည်ရပါဘာ။ဒါပြောလို့စာရင်းထဲမှာလည်းပြောပြီးဟိုဒီအောင်ဆုံးကတော့မှုဖွင့်ထားပါတယ်။မှုဖွင့်ပေမဲ့ဟိုအယူ yes ကမှမှုဖွင့်ထားရဲ့အချိန်နေမထူးပါဘူး။မနစ်ကဒီစင်မှာဆိုတော့ဒီနေ့ဆိုတနည်းပြည့်နေနော်။တနည်းပြည့်ပြီးအချိန်နေထူးလာတဲ့အခါကျဟိုကတော့လက်ရှိကိုဆုံးလို့မှုကို CID ရနေပြီးတော့အဲမှုကန်စီပါရဲ့။ဆိုတော့ညထက်ကတော့နည်းနည်းလေးတော့ပြောရင်းလက်ရှိလာတာပေါ့။မှုခဲကြတယ်မှာပါလို့အဲလာရောက်ပြီးတော့ဖန်ခံတာတို့ဒီမှုကပြီးတော့မာနေလို့ဒါမဟုတ်ပါဘူးအခုချိန်ကြီးလဲသူတို့ဘက်ကနေဟိုဘာကြောင့်လဲဘာကြောင့်ဒီညောင်းပေါ်တော့ပတ်စံနေတိုးလိုက်တာလဲဆိုတော့မပြောနိုင်ဘူးဟိုသူတို့အနေနဲ့လည်းလုံးဝဆက်သွယ်ရမှာမရှိဘူးဟိုဒီအိုင်းပျောက်သွားတာနိနာသူအများစုကအနုပညာလောကကဖြစ်ပြီးဒီငွေကြေးကိစ္စကိုဖြည့်ရှင်းပေးဖို့ကြိမ်ကြိမ်တောင်းဆိုပေမဲ့ဖြည့်ရှင်းလို့မရတာကြောင့်သတင်းစာရှင်းလင်းပွဲပြုလုပ်ပြီးတောင်းဆိုခဲ့တာလည်းဖြစ်ပါတယ်။ ZDA စီဆိုင်ပိုင်ရှင်ကိုမျိုးမြအောင်ကလည်းဒီကိစ္စဟာသူနဲ့သက်ဆိုင်မှုမရှိကြောင်းအများသိစေရန်ကြေညာချက်ထုတ်ပြန်ထားတာတွေလည်းရှိပါတယ်။ကြပြားပွဲမှုရဲ့ခင်မုန်းဖြစ်သူကသူနဲ့ကြပြားပွဲမှုသက်ဆိုင်ခြင်းမရှိဘဲကွာရှင်းပြဆဲပြီးကြောင်းသတင်းစာထဲမှာကြေညာထားခဲ့ပါတယ်ရှင်။ကျမတူတူအောင်ကသတင်းပေးပို့ထားတာပါ။မူလနေရာမှာဈေးပြန်လဲရောင်းချခွင့်နဲ့အတူတောင်းဆိုချက်တွေနဲ့ကြောက်တရာလမ်းမတော်ပပေးတန်းလာတာ၄မြို့နယ်ကဈေးတွေတွေကဒီဇင်ဘာလ9ရက်နေ့ကရန်ကုန်မြို့မှာဆန္ဒထုတ်ဖော်ခဲ့ကြပါတယ်။ဤမမမုံသတင်းပေးပို့ထားပါရခင်ဗျာ။ခုလက်ရှိမြို့နယ်ရာကတော့ကြောက်တရာလမ်းမတော်လာတာပပေးတန်း၄မြို့နယ်ကဒီလမ်းပေးဈေးတွေကသူတို့ရဲ့မူလဈေးရောင်းတဲ့နေရာတွေမှာပြန်လဲရောင်းချပိုင်ခွင့်အတွက်ဆန္ဒပြတောင်းဆိုနေတာဖြစ်ပါတယ်။သူတို့ရာဆိုလို့ရှိရင်ဒီရန်ကုန်မြို့မော်တင်ကမ်းနားနေပြီးတော့ဒီစုလေမြို့တော်ခမ်းမရှိတီကိုသူတို့ရပိုင်ခွင့်တွေကိုချီတက်ပြီးတော့ကျွေးကျော်ဆန္ဒပြခဲ့ကြပါတယ်။ဆန္ဒပြရတဲ့အကြောင်းရောတော့ဒီဈေးတယ်လေးမြို့နယ်ရဲ့ဈေးတယ်တူကိုမင်းမြန်ကြည့်ပါမယ်။ဒီနေ့ပေါ့နော်ဆန္ဒပြရဒီနေ့အနီးတို့လေးမြို့နယ်ရဲ့ဈေးတယ်ဆန္ဒပေါ်ထွားတဲ့အဓိကအကြောင်းရင်းတွေသိပြရစီရှင်။
ကျမတို့ကတော့ကျမတို့နေရာလေးကိုပြန်ပြီးရောင်းရရင်တော့ကျေနပ်ပါတယ်အခုကန္နာလမ်းထဲမှာဈေးရောင်းတာကိုကျမတို့တွေဈေးဥမပေါက်ပါဘူး1300ဘောပဲရောင်းရပါတယ်ကျမတို့ဒီမှာចောင်းသားဈေးရိုက်တွေလူမမာဈေးရိုက်တွေရှိပါတယ်အဲ့ဒီပြင်မှာရှင်လန်းထိတ်ဂျန်းချင်းရှိတ်ထိတ်ရှင်လန်းထိတ်မှာတန်သူကျိုးတွေကာထားတယ်စိုက်ကားသမားတွေလည်းမတင်းရအောင်ကျမတို့ဒီမှာဒီစိုက်ကားသမားလေးတွေမိဝဲပြီးចောင်းသားတွေကစားနေရပါတယ်အခုကျမတို့ဈေးသက်တွေဆိုလည်းခွေးပြေးဝက်ပြေးပြေးပြီးတော့အဲ့ရရှင်လန်းထိတ်ကဥက္ကဋ္ဌကနေပြီးတော့ကျမတို့တသိကြီးဖုံးဆက်တသိကြီးဖုံးဆက်ပြီးတိုင်ပါတယ်တိုင်တဲ့ဥစ္စာကျမတို့ဒီမှာမနေရာမှာပြေးစရာမြေလည်းမရှိတော့ပါဘူးအရင်နဲ့လည်းပြုတ်နေပါတယ်ကျမတို့ဒီမှာရှဲချောက်ဘာဖြစ်မလဲဆိုတော့သားသမီးတွေတောင်ပြက်စီးဖို့လားလားရှိပါတယ်ဈေးမရောက်ရင်သားသမီးတွေလည်းစိတ်တက်ကြပြီးပြက်စီးဖို့လားလားရှိတဲ့အတွက်အခုနိုင်ငံတော်ကြီးကနေပြီးတော့ကျမတို့နေရာကိုရောင်းပိုင်ခွင့်ပေးပါလို့ကျမတောင်းဆိုခြင်းပါတယ်ဟုတ်ကဲ့လက်ရှိဒီဈေးတွေကသူတို့နေရာမှာဈေးရောင်းပိုင်ခွင့်နေပြင်သူတို့တွေစီမှာတိတ်ဆက်ထားတဲ့ဈေးရောင်းတဲ့ပစ္စည်းတွေကိုလည်းပြန်လည်ရပိုင်ခွင့်အတွက်ကိုလည်းထည့်သွင်းတောင်းဆိုထားပါတယ်ရှင်လန်းထိတ်မှရောင်းတာကိုသူတို့ကအောက်ထိတ်ကိုသူကသွားပါဆိုလို့အမားတို့ကသွားတယ်သွားတဲ့ဟာကိုအမားတို့ကသူကနေရာစီစစ်မပေးဘဲနဲ့သူကဘယ်လိုမျိုးလဲဥရသူစနစ်ဆိုပြီးပေးတယ်ဥရသူစနစ်ဆိုသူက17နာရီထိပဲရောင်းချခွင့်ပြုတယ်ပြန်တဲ့သားစိမ့်ငါးစိမ့်ကြံတဲ့ပစ္စည်းတွေကိုအမားတို့သူကရေခဲရိုက်ပါလို့သူတို့ကပြောတယ်အဲ့လိုပြောတဲ့အတွက်အမားတို့မှအဆင်မပြေဘူးအဲ့တော့အမားတို့ကဖြစ်ချင်တဲ့ဆန္ဒအမားတို့ကိုကြောကတ်တနေရာစာပေးပါအမားတို့ဒီပါကင်နေရာမပေးနဲ့အမားတို့ကြောကတ်တနေရာစာပေးရင်အမားတို့ကျင်တတ်တယ်အခုကညနေပိုင်းလည်းမရောင်းရဘဲနဲ့ဒီပစ္စည်းတွေကိုအမားတို့ကရေခဲရိုက်ပြီးသိမ်းမှဆို NFT မိမကိုယ်တိုင်ပြောသွားတာအမားတို့စီပင်နဲ့ NFT ပါပါတယ်ရောပြီးပြောသွားတာသူတို့လက်ရှိဆိုလို့ရှိရင်တော့ဈေးတယ်ပေါင်းအင်းအားတောင်းနီးပါလောက်တောင်းဆိုနေတာတွေ့ရပြီးတော့သူတို့ရဲ့ရပိုင်ခွင့်တွေစနားတုပ်ပေါ်တောင်းဆိုတာတွေမရခဲ့ဘူးဆိုလို့ရှိရင်တော့သဆိုင်အောင်ဆက်လက်တင်ပြပြီးတော့ဆက်လက်လှုပ်ဆောင်မှုတွေရှိနေရတယ်ဆိုလဲဈေးတယ်တွေကပြောပါတယ်ဈေးတယ်များကိုပစ္စည်းတွေပန်းစည်းခြင်းများတောင်းနီးပါဈေးတယ်များကိုပစ္စည်းတွေပန်းစည်းခြင်းများတောင်းနီးပါမြမရိုးရလက်ဝဲအစည်းအရုံးကအခြေခံပညာထက်တန်းကျောင်းတွေမှာမြမရိုးရလက်ဝဲနဲ့ပတ်သက်ပြီးတရုတ်ပြဟောပြောတာတွေကိုပြုလုပ်ခဲ့ပါတယ်။ငိမ့်မိုးအောင်သတင်းပေးပို့ထားပါတယ်ခင်ဗျာ။မြမရိုးရလက်ဝဲအစည်းအရုံးကကျောင်းသားလူငယ်တွေအနေနဲ့မြမရိုးရလက်ဝဲအားကစားကိုတံမိုးထားလာစေဖို့နဲ့အသိပညာရရှိစေဖို့ရည်ရွယ်ပြီးမန္တလေးမြို့ကအထက်တန်းကျောင်းတွေမှာတရုတ်ပြဟောပြောပွဲတွေလိုက်လံကျင်းပနေတာပါ။ရန်ကုန်မန္တလေးပြည်ဦးလွင်စားတဲ့မြို့တွေပါဝင်တခြားမြို့ကြီးတွေကအခြေခံပညာထက်တန်းကျောင်းတွေမှာလည်းမြမရိုးရလက်ဝဲနဲ့ပတ်သက်ပြီးတရုတ်ပြဟောပြောမှုတွေကိုပြုလုပ်သွားမယ်လို့ပြောပါတယ်ကျွန်တော်မြမရိုးရလက်ဝဲဆိုတာကျွန်တော်တို့မြန်မာလူမျိုးတွေရဲ့ယဉ်ကျေးမှုအမွေအနှစ်ဖြစ်တဲ့အတွက်ဒီကျောင်းတွေကိုလိုက်လံဟောပြောတဲ့ရည်ချက်ကတော့ဒီကလေးတွေကတစ်ချိန်မှာကျွန်တော်တို့နိုင်ငံရဲ့ခေါင်းဆောင်တွေဖြစ်လာမယ်ဝန်ကြီးတွေအမတ်တွေစသဖြင့်ပေါ့နော်သူတို့ဖြစ်လာတဲ့အချိန်မှာကျွန်တော်တို့ဟောပြောပို့ချခဲ့တဲ့ message တွေသူတို့ခေါင်းထဲမှာရောက်ခဲ့မယ်ဆိုရင်ပေါ့နော်ဒီမြမရိုးရရင်ကျေးမှုတွေဖြစ်တယ်မြမယူဟာလက်ဝဲဟာကျွန်တော်ရဲ့ကိုယ်ပိုင်ရင်ကျေးမှုဖြစ်တယ်ကိုယ်တိုင်ထိုးတက်ဖို့ကျွန်တော်တို့ကလိုက်လံစီယုံတာမဟုတ်ဘူးဒီကလေးတွေကိုလက်ဝဲထိုးဖို့စီယုံတာမဟုတ်ဘူးကလေးတွေရဲ့ခေါင်းထဲမှာမြမယူဟာလက်ဝဲအကြောင်းကိုသိသွားသူတို့ရဲ့ခေါင်းထဲမှာရင်ကျေးမှုမွေနစ်ဆိုတာလည်းထိမ့်သိမ့်နိုင်အောင်ဒီချိန်မှာသူတို့ရဲ့နိုင်ငံတာဝန်လွှဲပြောင်းတဲ့ချိန်မှာသူတို့ရဲ့ဒီအသိတွေရှိခဲ့တယ်ဆိုရင်ကျွန်တော်တို့မြမယူဟာလက်ဝဲဟာပို့ပြီးတော့တိုးတက်ဖွံ့ဖြိုးလာမယ်လို့ကျွန်တော်ကယုံကြည်တဲ့ရည်ရွယ်ချက်နဲ့လိုက်လံပြုလုပ်နေခြင်းဖြစ်ပါတယ်မြမရွေရလက်ဝဲအစည်းအရုံးအနေနဲ့2015-2016ပညာသင်နှစ်အတွင်းမှာမန္တလေးမြို့ကအာထာကနှစ်နဲ့အာထာက၉အပါဝင်မြမပြည်အနှံ့ကအခြေခံပညာအထက်တန်းကျောင်း၉ကျောင်းမှာတရုတ်ပြဟောပြောမှုတွေကိုပြုလုပ်ခဲ့ပြီးကျောင်းသားလူငယ်တွေရဲ့စိတ်ဝင်စားမှုရရှိခဲ့ပါတယ်အခုလိုဟောပြောပြီးတဲ့အတွက်ကျွန်တော်တို့လက်ဝဲကျောင်းတော်တော်လေးတည်ရှိပါတယ်မြမလက်ဝဲကလည်းတော်တော်လေးကဘာအလဲမှာနာမည်ကြီးနေအောင်လည်းတည်ရှိရပါတယ်ပြောရဲကျွန်တော်ကြီးလိုက်နေလို့ဒီမှာဖြစ်အောင်ကြိုးစားပါတယ်မြမရွေရလက်ဝဲအစည်းအရုံးကိုလက်ဝဲဝါသနာရှင်တွေကစုစည်းတည်ထောင်ထားတာဖြစ်ပြီးလူငယ်တွေကြားမှာမြမရွေရလက်ဝဲကိုချင်းမြတ်နိုးရက်စေဖို့ရည်ရွယ်ချက်နဲ့ပညာရေးဝန်ကြီးဌာနကခွင့်ပြုချက်ရယူကာအခုလိုအခြေခံပညာကျောင်းတွေမှာလိုက်လံပြီးတရုတ်ပြဟောပြောတာတွေကိုပြုလုပ်နေတာဖြစ်ပါတယ်ကျွန်တော်ငိမ့်မိုးအောင်ပါ DVB ရုံးမြစ်တန်ကြားရဲ့ည၈နာရီသတင်းတွေကိုရှုစားခဲ့ကြရတာပါကျွန်တော်ကိုမောင်ကတင်ဆက်ပေးခဲ့တာပါကျေးဇူးတင်ပါတယ်ခင်ဗျာ